နုထမင်းမှာပါဝင်တဲ့ဒီရုပ်ရှင်ကိုင်းနုထမင်းရုပ်ရှင်ကိုင်းမှာပါဝင်တာအများကြီးတော့မဟုတ်ဘူးဒါပေမဲ့ပါဝင်တဲ့အခန်းကတော့ထိမိတယ်ပေါ့နော်ဒီကွန်မြူမြတ်နဲ့အပြိုင်နေလောက်ရတယ်ပြီးတော့ဒီထုတ်လို့ရေးဘိုင်းကတော့ဒါစစ်နိုင်ကိုဟိုဒီဇလန်ဒီရုပ်ရှင်ကိုင်းကြီးထဲမှာထည့်ပေးပါပြီးတော့အဲ့ဒီမှာဒီထုတ်လို့ရေးနဲ့ပတ်သက်ဆက်နွယ်နဲ့ဒါထားပါတော့ဥဆွေတို့စသဖြင့်မန်နေဂျာတွေကအစဒါစစ်နိုင်ကိုထည့်ပေးပါဆိုတော့ဒါယုံကြည်နဲ့ပဲသူတို့ကဒီနေရာလေးကိုပေးရိုက်တာပေါ့နော်ပေးရတဲ့အချိန်မှာလဲဒါကိုမြင့်မြတ်ဆိုတာလဲဒါအများနဲ့တွဲခေါ်တယ်လေလူငယ်တွေကိုတွဲခေါ်တယ်နောက်တစ်ခုကဒါဒိုက်တာဦးဝင်းထွန်းဆိုလဲတေချာကျန်းနာကိုတင်ပြတယ်ဟိုဘယ်လိုလုပ်ရတယ်ဘယ်လိုလုပ်ရဆိုတော့တကယ်တမ်းကျတော့ကိုရီးယားလုတ်ပိုင်ခွင်းကိုဟိုဒါလုတ်ခွင့်ပေးရတာပေါ့နော်အရန်ပျော်ဖို့ကောင်းတယ်ပျော်ပါတယ်အမှုပညာတစ်ခုဆိုတာလေကိုမမဟုတ်တခြားလူတွေအောင်မြင်လဲကိုကပီတိဖြစ်ရတယ်ဒါကိုပါဝင်တဲ့ရုပ်ရှင်ကားကြီးကနိုထမင်းရတာအခုလိုမျိုးပြိတ္တတွေထိုးခြင်းလဲခံနေရတယ်ပြီးတော့ဒါအောင်မြင်တယ်လို့လည်းပြောလို့ရသူကချစ်စနိုးနဲ့ထိုးတာလေနော်ဟိုလိုမျိုးရယ်လို့မဟုတ်ဘူးပေါ့နော်ပြီးတော့နိုထမင်းမှာလည်းအဲ့လိုအမှတ်တရတွေအများကြီးရှိတယ်ကိုဖြုံးငွေဆိုးဆိုဘာပြောဆိုတော့တယောက်တစ်ပေါက်တယ်နုထမင်းရုပ်ရှင်ကားကြီးရိုက်နေချင်တယ်တယောက်တစ်ပေါက်တယောက်တစ်ပေါက်ဆိုတာတခြားမဟုတ်ဘူးသူကရိုက်နေတာကနည်းနည်းအရှင်ပါတဲ့ခါကျတော့ပြစ်ကြလဲကြတန်းရာတွေကြီးပဲအဲ့မှာတော့ရှောက်ကိုမြင့်မြတ်နားမှာပါတယ်ခလေးလေးကအဲ့တော့ရှောက်အဲ့စပရေးနဲ့ရှောက်တော့ရှောက်ဖျံပေးရဆက်တာဒါဆက်တာမင်္ဂလာပါဒါအဆိုတော်ပူးဆိုပေါ့နော်သူကတော့နိုင်ငံသားမှနေတယ်ဒါကုမ္ပဏီရွှေလင်းရုံအပ်ပြီးတော့ဒါဒါရရဲရင်သစ္စာနဲ့တသက်လုံးအတွက်ဆိုတဲ့ချင်းလေးတစ်ပုဒ်ကိုရိုက်ကူးနေတာဖြစ်ပါတယ်။အာဧဒရာလည်းနဲ့ဒါအခုဒွန်းရင်သီးမြောင်းတော့ဦးတဲ့မင်းသမီးပြန်လုံးမယ်ဆိုလို့အဲ့ဒါအခုစပြီးတော့တချင်းစရိုက်တာပေါ့။ကျွန်တော်တော့မင်းသမီးလုံးနေတာဒွန်းရင်သီးရဲ့ဝင်ဝင်ကောင်းလို့ဆိုပြီးတော့ဒီဘက်ကိုလက်မကြည့်ဘူး။အဖက်ကမလုံးတော့တာအခုမှပြန်ရိုက်တာ။ဒါကတော့ဒါရိုမတ်ဆန်နဲ့အချစ်ပုံစံလေးပဲပေါ့နော်တသက်လုံးအတွက်ဆိုတော့ဒါဒါရရဲရင်သစ္စာလည်းလူပြိုကြီးဆိုတော့အချစ်နဲ့ပတ်သက်တာတွေသူတို့ကအခုဒီတချင်းထဲမှာပဲပုံဖော်လို့ရတာဆိုတော့အဲ့တချင်းထဲမှာပဲနာသူတို့ဖြစ်ချင်တဲ့အကြောင်းအရာတွေအကုန်လုံးကိုကနေပြီးတော့လုတ်ပေးရတဲ့သဘောအဆိုတော်ပုဆိုလည်းကျေးဇူးတင်ပါတယ်ဒီနေရာနေပြီးတော့သူကအမေရိကနေပြီးတော့သူကဟိုဘိုင်နေနဲ့လာတာဆက်နိုင်တယ်ပဲဒီချင်းကိုရိုက်ပေးပါဆိုပြီးတော့ဒါရွှေလင်းရုံထုတ်လို့ရေးကိုအပ်ပြီးတော့ဒါရရင်းသစ္စာနဲ့ရိုက်ခိုင်းတာပေါ့နော်ဟုတ်ဟုတ်သူတို့ကတိတယ်တယောက်နဲ့တယောက်ကစစ်နိုင်ဘယ်လောက်ချစ်တက်လဲဆိုတော့သူတို့ကတိတယ်အဲအဲ့ဒါကြောင့်မလို့သူလာလက်အပ်တာသဘောပေါက်တယ်အဲမူးပြင်းနေတအားချစ်ပြလိုက်မှာနိုထမင်းမှာပါဝင်တဲ့ဒီရုပ်ရှင်ကိုင်းနိုထမင်းရုပ်ရှင်ကိုင်းကြီးမှာပါဝင်တာအများကြီးတော့မဟုတ်ဘူးဒါပေမဲ့ပါဝင်တဲ့အခန်းကတော့ထိမိတယ်ပေါ့နော်ဒီကွန်မြူမြတ်နဲ့အပြိုင်နေလောက်ရတယ်ပြီးတော့ဒီထုတ်လို့ရေးဘိုင်းကတော့ဒါစစ်နိုင်ကိုဟိုဒီဇလန်ဒီရုပ်ရှင်ကိုင်းကြီးထဲမှာထည့်ပေးပါပြီးတော့အဲ့ဒီမှာဒီထုတ်လို့ရေးနဲ့ပတ်သက်ဆက်နွယ်နဲ့ဒါထားပါတော့ဥဆွေတို့စသဖြင့်မန်နေဂျာတွေကအစဒါစစ်နိုင်ကိုထည့်ပေးပါဆိုတော့ဒါယုံကြည်နဲ့ပဲသူတို့ကဒီနေရာလေးကိုပေးရိုက်တာပေါ့နော်ပေးရတဲ့အချိန်မှာလဲဒါကိုမြင့်မြတ်ဆိုတာလဲဒါအမြဲတမ်းတွဲခေါ်တယ်လေလူငယ်တွေကိုတွဲခေါ်တယ်နောက်တစ်ခုကဒါဒိုက်တာဦးဝင်းထွန်းဆိုလဲတေချာကျန်းနာကိုတင်ပြတယ်ဟိုဘယ်လိုလုပ်ရတယ်ဘယ်လိုလုပ်ရဆိုတော့တကယ်တမ်းကျတော့ကိုရီးယားလုတ်ပိုင်ခွင်းကိုဟိုဒါလုတ်ခွင့်ပေးရတာပေါ့နော်အရန်ပျော်ဖို့ကောင်းတယ်ပြီးတော့ရုပ်ရှင်ကားကြီးရိုက်တဲ့အချိန်မှာလဲအားလုံးနဲ့ခင်သွားတာပေါ့နော်ဒါအကုန်လုံးကလည်းလက်တွဲညီညီနဲ့ရိုက်ခဲ့ကြတဲ့ဒါနိုထမင်းရုပ်ရှင်ကားကြီးပေါ့နော်ပြိတ္တနေနဲ့ဒါတမူထူးခြားမှုရလိမ့်မယ်လို့ထင်ပါတယ်ပျော်ပါတယ်အမှုပညာတစ်ခုဆိုတော့လေကိုမမဟုတ်တခြားလူတွေအောင်မြင်လဲကိုကပီတိဖြစ်ရတယ်ဒါကိုပါဝင်တဲ့ရုပ်ရှင်ကားကြီးကနိုထမင်းကဒါအခုလိုမျိုးပြိတ္တတွေထိုးခြင်းလဲခံနေရတယ်ပြီးတော့ဒါအောင်မြင်တယ်လို့လည်းပြောလို့ရသူတို့ကချစ်စနိုးနဲ့ထိုးတာလေနော်ဟိုလိုမျိုးရယ်လို့မဟုတ်ဘူးပေါ့နော်ပြီးတော့နိုထမင်းမှာလည်းအဲ့လိုအမှတ်တရတွေအများကြီးရှိတယ်ကိုဖြုံးငွေဆိုးဆိုဘာပြောဆိုတော့တယောက်တစ်ပေါက်တယ်နုထမင်းရုပ်ရှင်ကားကြီးရိုက်နေချင်တယ်တယောက်တစ်ပေါက်တယောက်တစ်ပေါက်ဆိုတာတခြားမဟုတ်ဘူးသူကရိုက်နေတာကနည်းနည်းအရှင်ပါတဲ့ခါကျတော့ပြစ်ကြလဲကြတန်းရာတွေကြီးပဲအဲ့မှာတော့ရှောက်ကိုမြင့်မြတ်နားမှာပါတယ်ခလေးလေးကအဲ့တော့ရှောက်အဲ့စပရေးနဲ့ရှောက်တော့ရှောက်ဖျံပေးရဆက်တာဒါဆက်တာတော့အဲ့လိုအရှင်ကားတွေလည်းပါတယ်နော်ဒီဒါရုပ်ရှင်ကားပုံမှာဒီလိုပုံစံမျိုးနဲ့မမြင်ရတာလည်းတော်တော်ကြပြီအဲ့ဒါကိုအခုဦးဝင်းထွန်းကနေပြီးတော့ဒါပုံဖော်ရိုက်ကူးတာပေါ့ပရိသတ်တို့ကတော့အစ်စန်းလေးတခုဖြစ်တယ်ပေါ့ဟိုဒါပါဝင်တဲ့အမှုပညာရှင်တွေဆိုရင်တကယ်ဝိုင်းရင်သဘာရင်နေမယ်နော်မိုင်းဆိုးတို့နော်ဒါညီမလေးခင်ဝန်းဝါတို့စသဖြင့်ဝေလာကြီးတို့အများကြီးပေါ့နော်ဟိုအဲ့ထက်မှာပါဝင်တဲ့တရုတ်ဆောင်တွေကဆိုရင်ဒါဆိုတော်ဘက်ကဆိုရင်ကိုဖြိုးလေးနော်ကိုဖြိုးငွေဆိုးကိုကင်ကြီးစသဖြင့်ပေါ့နော်အများကြီးပေါ့အများကြီးပါဝင်ကြတယ်အုံနဲ့ကျင်းနဲ့ရိုက်ထားတဲ့ကားဖြစ်တယ်ပြီးတော့မဆလာဂျပန်ခေတ်ကကားမျိုးရိုက်ထားတာရိုက်ထားတဲ့ပုံမှာဒါမိဘနဲ့တာသမီးကြီးရဲ့မေတ္တာကိုလည်းဖော်ကျူးထားတာဖြစ်တယ်အမေတယောက်ကတာသမီးကိုဘယ်လောက်ချစ်တယ်တာတယောက်ကအမေကိုဘယ်လောက်ချစ်လဲဆိုတော့ဟာပုံဖော်ထားတဲ့ဇလန်းလေးလေးဖြစ်တယ်အရန်ကိုကောင်းပါတယ်ပိုပြီးစိတ်ဝင်စားတာရုပ်ရှင်ကားကြီးပေါ်မှာကိုပါလာတာပိုပြီးစိတ်ဝင်စားဖို့ကောင်းတယ်ဘာဖြစ်လို့လဲဆိုတော့တိတဲ့အတိုင်းပဲလေကျွန်တော်ကအမြဲတမ်းဒါ UAA လေးနဲ့ဒါကမ်ဘီယာဆန်နဲ့ဇလန်းလေးတွေရိုက်တယ်ဟိုချမ်းနာတွေကလည်းအများကြီးရိုက်ခဲ့ဘူးပါတယ်ဒါပေမဲ့
ဒီယုံကြီးကားပေါ်မှာပိတ်ကားထပ်มาကြတော့မရှိဘူးမရှိတဲ့လောက်ရှားရတယ်ပေါ့เนาะဒါအောင်မှာကျွန်တော်ယုံကြည်နေအဲ့ပါဝင်တဲ့အခန်းလေးကိုစိတ်ချလက်ချနဲ့လှုပ်ခိုင်းတာပဲဒီနေရာနေခြေစုတင်နေပါကယ်မီဆိုတော့နှစ်ကြီးတေချာတကူကိုအဲ့ကားကြီးကတေချာတယ်ကယ်မီနှစ်ဆူလောက်တော့ရမှထင်တာပဲဒီလားတေဥဆောင်မဟုတ်ရင်ထုတ်လို့ထုတ်လို့မဟုတ်ရင်ထားကြတကူပေါ့ဒါပေမဲ့ကျွန်တော်တို့မပါဘူးเ
လဲအဲ့လိုမျိုးအဲ့လိုထိမိပါတယ်ထိမိပါကိုမြင့်မြတ်နဲ့ကစုံခဲ့ဘူးတယ်လွန်ခဲ့တော့ခုနနှစ်ရှစ်နှစ်လောက်ကအမီပေါက်ကျူးမှာတော့ဒါပေမဲ့လူချင်းတော့မစုံမြစ်လိုက်ဘူးနော်ကိုတချမ်းသူတချမ်းဖြစ်တယ်အဲ့ရနေမှာဒီဘက်တွေရောက်လာတဲ့အချိန်မှာကျွန်တော်အဲ့ကြော်ညာလေး TVC TV ကြော်ညာလေးတစ်ခုရိုက်တယ်အကိုနဲ့ပုသက်ဆေးကြော်ညာလေးပေါ့နော်အဲ့ဒါပြီးတော့မှအဲ့အခုရွှေရှင်ကြီးနိုထမင်းဆိုပြီးတော့စရဲဖြစ်တာပေါ့ဖြစ်ရပြီတော့လေအကိုကကြတော့လေတိတ်အများစကားတွေအများကြီးပြောတယ်လို့မဟုတ်ဘူးအဲနောက်တက်တဲ့ဒီဂျူနီယာနေကိုတွဲခေါ်တယ်နော်တွဲခေါ်တဲ့ပုံမှာလေ तू က AAC ပဲကုသလို့ကို तू ကောင်းအောင်လုပ်တယ်အဲ့ဒီကလေးစားဖို့ကောင်းတယ်ပေါ့နော်အဲကျွန်တော်တို့လည်းပေါ့ကံအကျိုးပေးခဲ့လို့မြန်အဲ့ဒီလိုမျိုးအောင်မြင်ခဲ့မယ်ဆိုရင်သူတို့လိုပဲသွားမှာဗျတကယ်အောင်မြင်နေတဲ့ဒါတိတိကျဲအကူတွေဆိုရင်အမတွေဆိုရင်ဒါအကြောင်းမဲ့တော့မဟုတ်ဘူးသူတို့မှလူမှုဆက်ဆံရေးအပြောဆိုအနေအထိုင်းသူကကျွန်တော်တို့နုပညာမှာဘာဖြစ်နေလဲဆိုတော့ item တစ်ခုလည်းတော်နေလို့လည်းမရအောင်ပတ်စံတစ်ခုလည်းရှိနေလို့လည်းမရအောင်အဖက်ဖက်ကပြည့်စုံမှသာလင်နေရာတစ်ခုကိုရောက်တာပေါ့အဲ့တော့သူတို့ကိုကြည့်ရချင်းအဖြစ်ကျွန်တော်တို့မှဘူးတူတာတွေရတယ်သူတို့နဲ့ဆောင်ရတာကိုဘူးတူတာဖြစ်တယ်ပေါ့အဲ့အတွက်လည်းရှင်ထဲမှာတင်ထားတယ်လိုအပ်တဲ့ခါကျရင်ထုတ်သွားမှာပေါ့ဆိုတော့ကျွန်တော်ဖြတ်တန်းလာရတဲ့တက်တန်းတစ်လျှောက်ရပြောရရင်တော့အောင်မြင်မှုနောက်ကိုလိုက်လို့တော့မရအောင်ဆိုတော့အလုတ်ကလုံနေမှာအနုပညာလုတ်တွေလုံနေမှာအနုပညာမှာအောင်မြင်တဲ့အနုပညာရှင်တယောက်ဖြစ်မှာပြီးတော့လူကပတ်စံမှတ်တဲ့လူကပတ်စံနောက်ကိုအရန်လိုက်နေပတ်စံတားပြေးတာအဲ့တော့ပတ်စံကိုနောက်ပြန်လိုက်လာအောင်ကိုကအလုတ်လုတ်ပြဒီလိုပဲအောင်မြင်မှုဆိုတာလဲကျွန်တော်အနုပညာအတိုင်းဝိုင်းနဲ့ပတ်သက်ပြီးတော့ပဲပြောတာပါတခြားအကြောင်းအရာတော့မပါပါဘူးကျွန်တော်အနုပညာမှာဖြတ်တန်းတာ15နှစ်ရှိပါပြီအောင်မြင်မှုအနောက်ကိုတောက်လျှောက်လိုက်နေမယ်ဆိုလို့ရှိရင်သိကြတယ်ကိုကအောင်မြင်မှုရမှာမဟုတ်ဘူးအဲ့တော့အောင်မြင်ခြင်းဘာလုပ်အောင်လဲဆိုတော့အလုတ်များများလုပ်အောင်ဒီအနုပညာနဲ့ပတ်သက်တဲ့အလုတ်တွေကိုများများလုပ်အောင်အဲနိုထမင်းကတော့နိုထမင်းရုပ်ရှင်ကားကြီးကတော့ဒီဇူလိုင်လ19ရက်နေ့ယုံတင်မယ်လို့အဲကျွန်တော်ကြားထားပါတယ်အတိအကျတော့ကျွန်တော်ပြန်ပြောပါမယ်အပြီးတော့လဲဒီအာဂါမင်းကောင်နဲ့ပတ်သက်ပြီးတော့ဗာပြောချင်တာလဲဆိုတော့အာဂါမင်းကောင်ကတအားကိုဒါပြိသက်အဲဒါအခုဆိုရင်တစ်ပိုင်းနှစ်ပိုင်းပဲ YouTube မှာတင်ရသေးတယ်နော် M Channel ကနေပြီးတော့ M Channel YouTube ကနေပြီးတော့တင်တာနှစ်ပိုင်းပဲရှိတယ်ဒါပေမဲ့ပြိသက်စိတ်ဝင်စားမှုဒါရှိရယ်ပြိသက်အားပေးတယ်အဲ့အတွက်လဲဝမ်းသာပါတယ်နောက်ထပ်ရောက်လာမယ့်အပိုင်းတွေကိုလဲပြိသက်ကြီးအားပေးပါအောင်လို့ပြောချင်ပါတယ်ပရိသတ်ကြီးခင်ဗျာပရိသတ်ကြီးအားပေးမှုနဲ့ကျွန်တော်ဒီနေ့ဒီရက်ရည်တည်နေတာဖြစ်ပါတယ်ဒါကြောင့်မလို့လည်းဆက်ပြီးတော့အားပေးပါအောင်လို့ပြောချင်ပါတယ်ပရိသတ်ကြီးအားလုံးလည်းကျေးဇူးတင်ပါတယ်